င်္ဂလာပါကျွန်တော်တို့ရဲ့ Football Zone ဘောလုံးချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျအခုတက်ဆက်ပေးမှာကဆူပလာရီနဲ့အတူအောင်မြင်မှုတွေဆုပ်ကူထားနိုင်ခဲ့တဲ့တရဲနီကစားသမားရဲ့အကြောင်းပါယူနိုက်တက်တင်းကနေပြောင်းရွှေ့ကြီးအလွတ်နဲ့ထွက်ခွာသွားခဲ့သူခွေးလက်ကစားသမားမာတာကတော့ဒရက်ဂီလီဘလားစုကိုရောက်သွားနိုင်ခဲ့ပါတယ်မာတာအနေနဲ့ပြီးခဲ့တဲ့ညစည်းကွက်မှာအတင်းကနေထွက်ခွာသွားခဲ့သူဖြစ်ပြီးတော့မှယူနိုက်တက်ဘက်ကနေအခန်းကဏ္ဍတစ်ခုနဲ့အတူဆက်လက်ခံဖို့ဆန္ဒရှိခဲ့ပြီးမြင်ဘောလုံးဆက်ကစားချင်တာကြောင့်ကစားသမားအနေနဲ့ထွက်ခွာဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်နီးပြတန်အနေနဲ့မာတာကိုတနေ့တတန်တူစာချုပ်နဲ့အတူကစားသမားကိုဆက်ထင်းဖို့ဆန္ဒရှိခဲ့ပြီးမြဲအသက်35နှစ်အရွယ်မာတာအနေနဲ့တူရကီကလပ်ကာလာတာဆာရီသင်းစီကိုပြောင်းရွှေ့ဖို့လှုပ်ဆောင်ခဲ့တာပါစပိန်ခွေးလက်လူအနေနဲ့တူရကီလိဂ်မှာတော့ပင်ကို3ခုနဲ့အတူဂိုးပန်တင်းမှုတစ်ချိန်ကိုပွဲစဉ်15ပွဲအတွင်းမှာဆန်းဆောင်ပြထားနိုင်ခဲ့သူဖြစ်ပြီးတော့အသင်းနဲ့အတူတနေ့တတန်သာချုပ်ဆိုထားခဲ့သူလည်းဖြစ်ပါတယ်အသင်းတာဝန်ရှိသူတွေကတော့မာတာအနေနဲ့အနာဂတ်မှာအသင်းစီကိုပြန်လည်လာရောက်ပြီးနီးစင်ဒရိုက်တာ2အဖြစ်လှုပ်ဆောင်ပေးသွားဖို့ဆန္ဒရှိနေခဲ့တာဖြစ်ပါတယ်မာတာအနေနဲ့2014ခုနှစ်မှာချယ်ဆီသင်းစီကနေပေါင်39တသမတသန်းနဲ့အတူပြောင်းရွှေ့လာခဲ့သူဖြစ်ပြီးတော့ FA Bla League Bla နဲ့ Europa League Super League ကိုအသင်းနဲ့အတူဆက်ကူးထားခဲ့သူပါစပိန်ခွေးလက်လူအနေနဲ့မိနစ်ပေါင်185မိနစ်အထိပါဝင်ကစားပေးထားသူဖြစ်ပြီးတွင်ကိုပေါင်59အထိတွင်ယူပေးထားသူကစားသမားတူလည်းဖြစ်ပါတယ်ဟုတ်ကဲ့ပါကျောင်းရလေးကတော့လောက်ပဲမို့နားဆင်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်